တဆုံမီသူတစ်ခါမှမကင်ခဲ့ဘူးတဲ့ဓာကြီးနဲ့လေ့ကျင့်နေရပါပြီ။ဓာရွယ်ကသူ့ကိုလောက်ရှိနေတာမလို့အနိုင်နိုင်မနေရပါတယ်။ဘူးလက်ကတော့ဘေးကနေဘလို့ဓာကိုကင်ရမလဲဆိုတာလမ်းပြပေးနေပါတယ်။မနက်ပိုင်းမှာတော့ဓာလေ့ကျင့်ပြီးတာနဲ့အာခါမဲနဲ့အတူမနက်စာကုလုပ်ပေးရပါတယ်။တဆုံမီကတပတ်ကတည်းနဲ့ဗိုက်ပြပေးမယ်။အာခါမဲကတော့သုံးပကံမှပြေးမှာပါ။တခြားနေရာကဘော့စ်ကတော့စစ်သားတယောက်ပေးလာတဲ့အချက်လက်တွေကိုယူပြီးဒီတစ်ခေါက်လည်းမရှင်ကိုထမ်းဆောင်ရတော့မှာပါ။ဒီတစ်ခေါက်မရှင်ရဲ့အဓိကထားတဲ့သူကတော့ဇန့်လို့အမိရတဲ့သူပါပဲ။သူကသကောင်းရဲ့အချိန်မှပေါ်လာတဲ့ပြင်မျိုးတွေကသူတွေကိုခေါင်းပြတ်တက်လေးရှိပါတယ်။တဆုံမီကတော့ဇန့်ဆိုတဲ့သူကိုနည်းနည်းမှမသိပါဘူး။တောသားတွေကတဲတုံးပါလားဆိုပြီးမိုင်းကဇန့်အကြောင်းရှင်းပြလာပါတယ်။ဇန့်ဟာမျိုးတော်ဝင်ရဲ့အပြစ်သားတွေကိုခေါင်းပြတ်တက်ပေးရတာဖြစ်ပြီးအကျဲနောက်မှာနေလေးရှိပါတယ်။ဒါပေမဲ့ခေါင်းပြတ်ရတာကြာလာတော့ဝါသနာပါပါလာပြီးအပြစ်သားတွေတင်မကပဲအခြားသူတွေကိုပါလိုက်ဖြတ်ပါတော့တဲ့။ဒီတစ်ခေါက်ပြမကတော်တော်ကျဲနေလို့ပဲတဆုံမီတွေးလိုက်မိပါတယ်။တဆုံမီအဲ့လိုတွေးနေတော့ဘော့စ်ကအကြောင်းအရာတစ်ခုကိုပြောလာပါတယ်။ဒီတစ်ခေါက်ပြမက Emperor ဆိုတဲ့လက်နက်အသုံးပြုသူတယောက်ပါ။ Emperor ဆိုတာကတော့ရာဇဝင်နဲ့လာတဲ့လက်နက်တွေပါ။ရှေးခါတုန်းကဘေးတစ်ပါးရှိပြီးအဲ့ဘီရင်ကသူမသိခင်မှာအစွမ်းတတ်တဲ့လက်နက်တွေကိုလုံးချင်ခဲ့ပါတယ်။ဒါကြောင့်မကောင်းဆိုးဝါးတွေငကားတွေကိုတိုက်ခိုက်ခဲ့ပြီးလက်နက်ကြီး48ခုကိုပြုတ်လုခဲ့ပါတယ်။48ခုတည်းကတချို့လက်နက်တွေကပျောက်ဆုံးနေပြီးတချို့လက်နက်တွေကတော့ရှိနေသေးပါ။အထူးသဖြင့်အခါမဲကင်ထားတဲ့ဒါကအဲတဲကတလက်ဖြစ်ပြီးနည်းနည်းလေးထိရှာမိုံနဲ့အစိမ့်မိပြီးတည်မှာပါ။လီယိုနယ်ရဲ့ခပ်ဘက်ကပုံပြောင်းနိုင်ပြီးတာမန်ထက်ခွန်အောင်အဆမတန်ရှိသွားစေနိုင်ပါတယ်။ဘူးလက်ရဲ့လက်နက်ဟာလည်းပုံစံပြောင်းနိုင်ပြီးတော်ရုံလူမဟုတ်ရင်မဝင်နိုင်တဲ့ဝက်စုံပါ။လူပဲရဲ့ဂျိုးတွေကလည်းတခုဖြစ်ပြီးထင်းကျောကခပ်ပေမဲ့အရင်အသုံးဝင်တဲ့လက်နက်ပါ။ဒါတွေအပြင်မိုင်းရဲ့တနက်နဲ့ရှီးရဲ့ကကြီးတို့ဟာလည်း48ခုသောလက်နက်တွေထဲကတခုပါပဲ။အတော်ကျပြောရရင်တော့ဘော့စ်နဲ့တဆုံမီကလွဲလို့ကျန်တဲ့သူတွေမှာလက်နက်ရှိပြီးသားပါ။ဒီလက်နက်တွေကိုကင်တဲ့သူတွေမှာအစီအမံတစ်ခုတော့ရှိပြီးသားပါ။အဲ့ဒါကတော့လက်နက်ကင်ဆောင်သူအချင်းချင်းတိုက်ခိုက်ကြမယ်ဆိုတယောက်ကတော့ကျိန်းသိမ်ပေါက်တေရပါလိမ့်မယ်။ဒီလိုအန်အောစရာတွေကြောင့်တဆုံမီလည်းလက်နက်တစ်ခုလိုချင်သွားပါတော့တယ်။ဒါပေမဲ့လက်နက်ကသူ့ပေးချင်တိုင်းပေးလို့မရသလိုယူချင်တိုင်းလည်းယူလို့မရတာမို့ထိုက်တဲ့နဲ့သူမှသာရမှာပါ။အခုတော့ကိစ္စတွေလည်းရှင်းပြီးသွားခဲ့ပြီဖြစ်တာကြောင့်မစ်ရှင်လုံးဖို့သွားရပါတော့တယ်။အခါမဲနဲ့တဆုံမီတို့ကတစ်ခွက်ကြပြီးကျန်တဲ့သူတွေကတော့အသီးသီးနှစ်ယောက်တရွဲကြသွားပါတယ်။လမ်းမှာလည်းအခါမဲနဲ့စကားတွေပြောနေရင်လက်နက်တွေအကြောင်းဆွေးနွေးနေကြပါတယ်။အမြင့်တနေရာကဇန်းကတော့နိုင်ရီအဖွဲသားတွေလာနေတာကိုတွေ့ပြီးဘသူကိုအရင်တက်ရင်ကောင်းမလဲလို့ရှာကြည့်နေပါတယ်။အဲ့ချင်းလေးနေတဲ့မြုံဝန်းနေနဲ့တဆုံမီကိုကြည့်ရင်စိတ်လုံရှားလာပါတော့တယ်။ဒါကြောင့်တဆုံမီကိုအရင်တက်ဖို့ဆုံးဖြတ်လိုက်ပါတယ်။တဆုံမီနဲ့ကော်ဖီတွေအတော့လုံပြီးအပေါ့သွားဖို့ထွက်သွားရင်ကိစ္စပြီးတဲ့အခါမှာတော့ပြန်လဲဖို့ပြင်လိုက်ပါတယ်။ဒါပေမဲ့လမ်းထိပ်မှာသူ့တငယ်ချင်းကိုတွေ့လိုက်တာကြောင့်တဆုံမီနဲ့အံ့ဩသွားပြီးလိုက်သွားပါတယ်။တဆုံမီကြာနေတာကြောင့်အာခါမဲလာကြည့်ချိန်မှာဘသူမှမရှိတော့ပါဘူး။တစ်ဖက်ကတဆုံမီကလည်းသူ့တငယ်ချင်းထင်ပြီးပြေးဖက်လိုက်ပါတယ်။ဒါပေမဲ့အဲ့တခဏမှာပဲဇန်းအဖြစ်ပြောင်းလဲသွားပြီးတဆုံမီနဲ့လက်စားခံလိုက်ရမယ်သိသွားခဲ့ပါတယ်။ဇန်းရဲ့လက်နဲ့ဟာသူ့လက်ထဲကဓာတ်လို့ထင်လိုက်ပေမဲ့အမှန်မှာတော့ထိတ်တဲ့မှာရှိတဲ့မျက်လုံးပါ။အဲ့မျက်လုံးကစွဲရင်ငါးခုတုံးလို့ရပြီးလူတွေရဲ့စိတ်ကိုဖတ်တတ်ပါတယ်။ဒါကြောင့်တက်ခိုက်လာတဲ့တဆုံမီရဲ့အကွက်တွေကိုကြိုးသိနေပြီးရှောင်းနိုင်နေခဲ့ပါတယ်။တဆုံမီနဲ့ဒရာတွေရရင်လည်းဂျားကဇန်းကိုတတ်လိုက်ပါတယ်။ဇန်းရဲ့ဘာမှတစ်ချက်ရှာသွားပြီးတဆုံမီကတော့သူ့ရဲ့အလိမ့်လေးနဲ့ထွက်သွားရပါတယ်။ဇန်းလည်းအသူ့ကိုအဆုံးသတ်ပေးတော့မဲ့အချိန်မှာအာခါမဲရောက်လာပါတော့တယ်။ဇန်းရဲ့အစွမ်းကလူတွေရဲ့စိတ်ကိုဖတ်နိုင်တာကြောင့်အာခါမဲနဲ့ကသူ့မသားကိုမသားပါပဲ။ဒါပြင်ဇန်းဟာအနာဂတ်ကိုလည်းအနေငယ်ကြိုးမြင်နိုင်ပါသေးတယ်။အာခါမဲလည်းသူမရဲ့တိုက်လာမဲ့အကွက်တွေကိုကြိုးသိနေတဲ့ဇန်းကြောင့်ခဏမတိုက်ပဲနေလိုက်ပါတယ်။ဇန်းရဲ့နောက်တဲ့စွမ်းကပုံရိပ်ရောင်ဖန်တီးနိုင်တာပါ။ဒါကြောင့်ချက်ချင်းဆိုသလိုပဲအာခါမဲရဲ့မျက်စိရှိမှာမင်္ဂလိတယောက်ပေါ်လာပြီးအာခါမဲကိုတိုက်ပို့လာနေပါတယ်။ဘေးကတဆူမီကလည်းအာခါမဲကိုစိတ်မလွတ်သွားအောင်ပြောနေခဲ့ပါတယ်။ဒါပေမဲ့အာခါမဲကလည်းတီးပြီးသားဖြစ်တာကြောင့်ဇန်းကိုခုံချလိုက်ပါတော့တယ်။ဒီပုံရိပ်ရောင်ဟာသူတို့ဘဝရဲ့တန်ဖိုးအထရဆုံးသူကိုပေါ်လာစေတာပါ။ဒါပေမဲ့အာခါမဲကကြောက်ဖြတ်လိုက်နိုင်တဲ့အပြင်ဇန်းရဲ့လက်နက်ကိုလည်းကျိုးတော့မလို့ထိလုံနိုင်ခဲ့ပါတယ်။နောက်ပိုင်းတွေကတော့အာခါမဲရဲ့အပိုင်းဖြစ်ပြီးဇန်းလည်းဘလို့ချချမနိုင်တော့ပါဘူး။ဒါကြောင့်ဓာတ်ချက်ကိုခံလိုက်ရပြီးသူ့နာကအဖုံးတွေလည်းကျခွဲသွားခဲ့ပါတယ်။နာဖုံးတွေမရှိတော့တာကြောင့်ဇန်းလည်းအေးချမ်းစွာတေးသုံးသွားပါတော့တယ်။ဇန်းရဲ့ဘဝမှာအမုန်းဆုံးအရာကတော့သူ့လူတွေရဲ့ခေါင်းကိုဖျက်ပြီးတဲ့နောက်ပိုင်းကြားလာရတဲ့အသံတွေကိုပါပဲ။အခုတော့ပြီးဆုံးသွားပါပြီ။တဆူမီနဲ့သူ့တငယ်ချင်းတွေကိုလာနှုတ်ဆက်ရင်ထမင်းချက်ဖို့အာခါမဲနောက်ပြန်လိုက်သွားပါတော့တယ်။ဒီပိုင်းလေးတော့ဒီမှာပဲပြီးဆုံးသွားပါပြီဗျ။နောက်တစ်ပိုင်းနဲ့အတူပြန်လာခဲ့ပါမယ်။ကြည့်ရှုအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။